မင်္ဂလာပါကိုကျော်စိုးပြီးတော့မပုဒ်ထုအလှလာမပုဒ်ထုဖောက်ရအထုတ်ခံရတာတကယ်လားမပုဒ်ထုကိုတရားရုံးကဆင့်ခေါ်ရရဲစခန်းကဆင့်ခေါ်ရဆိုတာဟုတ်လားဆိုပြီးစိုးရင်တို့စိတ်ပူလို့မေးနေကြတယ်အနေနဲ့ကဆရာတို့တန်ခါတော်များနဲ့အမျိုးသားညီကိုမောင်နှမများကျွန်မကိုချစ်ခင်မင်းတို့ပေးကြတယ်အဲမိတ်ဆွေတွေတက်ပါရှင်အကဲမုံနှမ်းရထန်းနဲ့တိုင်းညီကပုပုမလို့မုံနှမ်းရထန်းနဲ့တိုင်းညီကနုနုဒီလိုအချိန်မျိုးမှာခြံစည်းရိုးမှာထင်းခွေနေတဲ့လောက်ရတရတော်တော်ကြီးကွာကြတယ်ဗျာနော်မုံနှမ်းရထန်းနဲ့တိုင်းညီကနုနုအချိန်မှာခြံစည်းရိုးမှာထင်းခွေနေကြတဲ့လောက်ရတရတော်တော်ကြီးကိုရုပ်ပတ်ဆင်းပဲနိုင်ပါတယ်ဖြစ်စဉ်အခြေချုပ်ကိုပြောပါမယ်အဲပြည်ပမီဒီယာကိုကျော်စုဖမ်းဆီးထိန်းသိမ်းခံရတဲ့အားလုံးတည်တယ်ကိုကျော်စုထိန်းသိမ်းခံရတော့ကိုကျော်စုလွတ်မြောက်ရေးအတွက်ကိုကျော်စုကိုနော်အားပေးကြတဲ့ဗီဒီယိုတွေအထူးသဖြင့်အကြမ်းဖက်မှုကိုမလိုလားပဲနဲ့ NGPD ရဲ့အကြမ်းဖက်ဖွဲ့တွေရဲ့လုံရမှုတွေကိုမလိုလားပဲမြန်မာပြည်ငြိမ်းချမ်းဖို့ကိုပဲလိုထားတဲ့ဗီဒီယိုတွေကပြည်သူပြည်သားရဲ့ဗီဒီယိုတွေကကိုကျော်စုကိုလွတ်မြောက်စေချင်တာလေအဲအတွက်ကိုကျော်စုလွတ်မြောက်ရေးကိုအားလုံးကတက်နိုင်သမျှမိမိစွမ်းရည်လေးတွေလှုပ်ဆောင်ကြရဲပေါ့နော်အဲဒီတော့ကျွန်တော်တို့ကလည်းကျွန်တော်တို့အဲဒီအဲကျွန်မကမြေတားရေးလုပ်တဲ့အခါမှာကျွန်မမျိုးရှင်မရန်တော်များတမကရဲ့ဩဝါဒကိုခံတဲ့ကျွန်မအခဏခဏပြောဘူးပါနော်ကျွန်မရဲ့ဆရာတော်ဖရာကြီးဖြစ်ပါတယ်ဆရာတော်ဖရာကြီးဩဝါဒအညီကျွန်မတို့မြေတားရေးလုပ်တာအဲ့တော့ဆရာတော်ဖရာလမ်းပြီးတော့ခေါ်တယ်မပတူရေဒီလိုဒီကြောင်ရှိရေငါတို့ကိုကျော်စိုးလွတ်မြောက်ရေးအတွက်ကမ်ပိန်းလေးလုပ်ကြမယ်နော်မေတ္တာတူရုံမယ်မောရာတူတူရုံမယ်ပြီးတော့ကိုကျော်စိုးလွတ်မြောက်ရေးကမ်ပိန်းလေးလုပ်မယ်ဟမ်လာလို့ရရင်ရခဲ့ပြီပါဆိုတော့ကျွန်မရန်ကုန်ဆင်းလာပြီးတော့နော်အဲ့တော့ကျွန်မတို့ဒီမျိုးချင်းမရန်တော်များတမကဖုန်ကြီးကြောင်းဝင်းထဲမှာပဲကိုကျော်စိုးလွတ်မြောက်ရေးကိုကျွန်မတို့မြေတားပို့တယ်မောရာတုတ်တွေညွတ်တယ်မြေတားတုတ်တွေညွတ်တယ်ပြီးတော့လွတ်မြောက်ရေးကမ်ပိန်းလုပ်တယ်ပေါ့နော်အားလုံးသိပါလိမ့်မယ်ဆိုတော့အဲ့ဒီပုံမှာဗဟန်းမျိုးနဲ့ရဲစခန်းကနေပြီးတော့မှဒီကျွန်မတို့မျိုးသားဒီဥဆောင်ဆရာတော်ဖြစ်တယ်ဆရာတော်ဥပညာဝင်သားကိုနော်အဲငိမ့်စုစီမတင်လို့ပါဆိုပုံမှာ18ပုံမှာ19 20နဲ့ညီဆွန်းလို့ပါဆိုပြီးတော့ရဲစခန်းကတည်ရဲ့ရေးကတည်ရလုံးကိုယ်တိုင်တည်ရလုံးလုပ်ပြီးအမှုဖွင့်တာမဟုတ်ဘဲနဲ့တိုင်းတန်ခါနာရကကိုတိုင်စာလျှောက်တယ်တိုင်းတန်ခါနာရကနဲ့တစင်မြို့နယ်တန်ခါနာရကကိုစာချော့ပြီးတော့စာပို့ပြီးတော့အဲကျွန်တော်တို့ဆရာတော်ဘုရားဥပညာဝင်သားကိုခေါ်ယူပြီးဆုံးမဩဝါဒပေးဖို့ဆိုပြီးခေါ်တယ်နော်အဲပြီးတော့ဒီမြို့နယ်တန်ခါမဟာနာရကမဟာနာကဘာပြောလဲဆိုလို့ရှိရင်ဒီတရားတော်ဥပညာဝင်သားအနေနဲ့နောက်နောက်ဒါမျိုးတွေမလုပ်ဖို့ဆိုပြီးခံဝင်ကြိထူခိုင်းတယ်အမျိုးသားရေးဆိုတာကျွန်တော်ဘယ်တော့မှဘာမှမလုပ်တော့ပါဘူးဆိုပြီးကြိုတင်လက်မှတ်ပေးလို့လက်မှတ်ရေးထိုးပြီးခံဝင်ကြိထိုးလို့ရတာမျိုးမဟုတ်ဘူးမျိုးသားရေးဆိုတာကအရေးကြီးရင်သွေးနှီးရတယ်ဆိုတော့ဆရာတော်ဖျားလည်းလက်မှတ်မထိုးခဲ့ဘူးเนาะတကယ်လို့เนาะဒီဒီရေးအနေနဲ့ပုံမှန်16 20နဲ့ညှင်းဆုံးလို့အရေးယူမှာဆိုလို့ရှိရင်တောင်းဝင်းနဲ့ဝတ္တရရလောက်ပါဆိုပြီးပြောခဲ့တယ်ကျွန်တော်တို့အရေးစကားလေးတစ်ခုရှိတယ်ဂရုံးကြိုက်တဲ့ကတော့ပါရဲ့ဂရုံးကြုံးချင်းကိုတိုက်ပြနေလို့ဂရုံးကြိုက်လို့ခေါ်တာလက်ရှိပြည်ရေးအဲ့ဒီလိုဖြစ်နေတယ်ခြံစည်းရိုးထင်းခွေနေတာเนาะကျွန်တော်တို့ဆရာတော်ဖျားကိုတော့အဲ့ဒီလိုမျိုးခေါ်ယူစစ်မေးတာတွေရှိတယ်ဩဝါဒပေးတယ်ဆိုပြီးတော့ခံဝင်ကြိလက်မှတ်ထိုးခိုင်းနေတယ်ကျမတို့ကဒီအချိန်ကြီးနောက်ဆင့်ခေါ်တာတို့ဖောင်ရမ်းထုတ်တာတို့မရှိသေးဘူးเนาะကျမလည်းပဲစူတောင်းပါရဲ့တကယ်လို့ကျမတို့ဒီလိုမျိုးလုပ်တာကเนาะပြုတ်မှုကြီးကျိုးလွန်သလိုဖြစ်သွားတယ်ဆိုလို့ရှိရင်အဲ့ဒီရန်ကုန်မြို့လည်းကောင်းပါလေရန်ကုန်မြို့ထဲမှာလေအကြမ်းဖက်အဖွဲ့တွေကနေဟိုနားမှာဆန္ဒပြသွားလိုက်ဒီနားမှာဆန္ဒပြသွားလိုက်ခဏခဏလုပ်တယ်ဘယ်တော့မှမပြည်သေးရဖမ်းမိတယ်ဆိုတဲ့သတင်းပတ်တခါမှမကြားရသေးဘူးတခါမှကိုမကြားဘူးသေးဘူးเนาะပြည်သေးရဖမ်းမိတယ်ဆိုတဲ့သတင်းလေးရှိရင်ပြကြစမ်းပါကျမအားရဝမ်းသာလေးနဲ့เนาะအော်ဝမ်းသာလိုက်တာတော်လိုက်တာကျမအဲ့ဒီလိုမျိုးလေးကောင်းချီထောပနာပြုတယ်လို့ဆိုတော့နော်ခြံစည်းရိုးမှာထင်းခွေနေတဲ့လောက်ရက်တွေကတော်တော်ကြီးကိုရုပ်ပဲဆင်းမျက်နှာမြအောင်ကြတယ်တော်တော်ကြီးရောက်တယ်ဒီလိုမျိုးလုပ်လို့တော်တော်ကနော်ဒါနိုင်ငံတော်ကိုတင်ပြစီတာပဲဖြစ်ဖြစ်နော်ပုံမှန်16 19 20နဲ့ညှင်းဆုံးတာပဲဖြစ်ဖြစ်ဥပဒေအရလုံဆောင်မှုလိုအပ်တယ်ဆိုလို့ရှိရင်လည်းကျမတို့အချိန်မီဖမ်းဆီးပါကျမလေအမှန်ကန်ပြောမယ်ဆိုလို့ရှိရင်အဲ့ဒီရဲစခန်းကကျမတို့ဖိတ်ခေါ်မလားလို့မျှော်တော့မျှော်နေတာအဲ့ကြောင့်မှမျက်နှာချင်းဆိုင်ပြီးတော့ရင်ထဲမှာရှိတဲ့စကားတွေတစ်ခါတည်းဖွင့်ပြီးပြောချင်ပြောလို့ရပါအဲ့တော့ဆရာတော်ဖျားကြီးတွေဆိုလို့ရှိရင်လည်းဒီလိုပဲเนาะမနေ့ကဆိုလို့ရှိရင်နောက်20နဲ့နောက်23စကိုင်းမှာတိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်တဲ့အခါကျတော့စစ်ပွဲဖြစ်တဲ့အတွက်စစ်နယ်လဲကြာရနေရတယ်တက်စီရတယ်အဲ့ဒီမှာခရီးရန်ချက်ကြောင့်မိတော်တက်စီတယ်ပုတ်ရဟမင်းကြီးကိုယ်တိုင်ကန့်ကွက်စာထုတ်တယ်ပုတ်ရဟမင်းကြီးကိုယ်တိုင်ကန့်ကွက်ရှုတ်ကြတယ်ပြည်တွင်းပြည်ပကခရီးရန်ဘာသာရေးအဖွဲ့အကုန်လုံးကန့်ကွက်ရှုတ်ကြတယ်เนาะအဲ့ဒီလိုပဲစကိုင်းမှာပဲဗလီတလုံးပြစ်စီရယ်ဗလီတလုံးဘုံတန်ထိပ်ပြီးပြိုကျတက်စီသွားတယ်မော်လဝီတယောက်တည်တယ်ထိခိုက်တယ်ရတယ်တည်တာတော့မဟုတ်ထိခိုက်တယ်ရတယ်တယောက်တည်းအဲတော့ကိုပြည်ရင်းပြည်မှာရှိတဲ့မွတ်စလင်တွေနော်သူတို့အစ္စလမ်တွေကဘာသာရေးအဖွဲ့အစည်းပေါင်းစုံကကန့်ကွက်ဆုတ်ချတာထုတ်တယ်ကျွန်တော်မြန်မာနိုင်ငံမှာဗုဒ္ဓဘာသာကိုးကွယ်တဲ့နိုင်ငံဗုဒ္ဓဘာသာဟောင်းနိုင်ငံတော်အနာအများဆုံးဂုဏ်နုဝိတေလာနဲ့ပြည်စုံတဲ့ဟောရီဗုဒ္ဓဘာသာနိုင်ငံမှာယဟန်တန်ကအပါ100ကျော်အတက်ပြတ်ခံရပြီးအပါ300ကျော်ထိခိုက်တယ်ရရတယ်ကျွန်တော်ပြည်ရင်းပြည်ပါဘာသာရေးအသင်းအဖွဲ့တွေကျွန်တော်ဥဒိဋ္ဌာယမဟာနာဆရာတော်ဖျားကြီးတွေကကံကွယ်ရှုတ်ချသောမြေတားရက်ခက်တာတခုမှထုတ်မလာတော့ကျမတို့စိတ်မကောင်းဖြစ်ရတယ်။နော်
တော့ဒီရဲရဲလည်းပဲခြံစည်းရိုးထွန်းကိုပြီးတော့ကျမတို့ကြတော့အမဲဖက်မလေးစီးမလေးနဲ့နော်ဖြစ်နေကြတာကျမတို့ဒီနေ့ဒီချိန်ထိစင့်ခွာတာမျိုးဖန်ဆီးတာမျိုးတော့မရှိသေးဘူးနော်လာမယ့်ပေပြည့်တွေဆိုကျမကပြည့်ကိုတွေ့ကျင်နေတာဘလို့အခြေအနေမျိုးလဲရှိလဲဆိုတော့နော်စကားအများကြီးတော့မပြောချင်ပါဘူးဆိုတော့ဟိုတချို့ကြတော့လေဟာကိုကျော်ဆုံးလွတ်မြောက်ရေးအဲ့လိုပြောတော့မဘူးကမသိရင်ကိုကျော်ဆုံးရှိရပဲပဲလက်ပေးလက်ယူထားတလို့လို့ဟိုချင်းချင်းညံတိုက်ပြီးကြတာရှိတာပေါ့နော်တချို့ကြတော့လည်းပဲကိုစိတ်နဲ့နှိုင်းပြီးရိုက်ကြတာပေါ့ကျမလေးမှန်သောစကားပြောမှာကိုကျော်ဆုံးနဲ့ဒီနေ့ဒီချိန်ကြီးစကားတစ်ခေါက်တော့မပြောခဲ့ဘူးဟိုင်းလို့လည်းမပို့ခဲ့ဘူးဟိုးလို့လည်းမရေးခဲ့ဘူးလိုင်းပေါ်မှာတော့ဟိုင်းလို့ဟိုးလို့စာမရေးခဲ့ဘူးအပြင်မှာစကားပြောဖို့ဖို့ဝေးရောဖုံးဆက်ဖို့ဖို့ဝေးရောကိုကျော်စိုးဦးတင်လာမဟုတ်ဘူးเนาะတခြားဒီကျမတို့ဒီဘက်ကဒီဘက်ကရက်တီတဲ့လူတွေအကုန်လုံးเนาะကိုကျော်စိုးဦးတို့ကိုစော်ပုံးဟင်းတို့အာကိုသူတို့စော်တို့ကိုစော်ပါတို့ပြည်တွင်းရောပြည်ပရောကျမဘယ်သူနဲ့မှဟိုင်းလည်းမပို့ဘူးဟိုးလည်းမပို့ဘူးစကားလည်းမပြောဘူးကော့ပလက်ဖောင်းနဲ့ကိုနေတာဒါပေမဲ့ကျမတို့ကအရေးကြီးရင်သွေးနေတယ်ကိုကျော်စိုးဦးကဘာမှပေးတာကန်တာလဲစမ်းတော့ဒီနေ့ဒီချိန်ကြီးအခုချိန်ကြီးလဲကျမကိုကျော်စိုးဦးနဲ့စကားတစ်ခါမှမပြောခဲ့ဘူးတခြားမိမချင်းကဟိုက်မဲ့ပို့ဖို့ဟိုးပဲပို့ဖို့ဘာပဲပြောပြောသူများအတင်းပဲပြောပြောသူများမကောင်းကြောင်ကိုကောင်းကြောင်ပဲပြောပြောကိစ္စမရှိပေမဲ့မိမနဲ့ယောက်ျားနဲ့စာပို့ပြီးစကားပြောပြီးဟောအကိုကြီးညီမကြီးဝင်လာပါနှုတ်ဆက်ဆိုပြဲပေါင်းဝင်းချင်းကမျက်စိတောက်ကြည့်ပြီးတော့အတင်းတုံ့မယ်လူတွေကများတဲ့အတွက်များသောအားဖြင့်ကျမလေးအလေးရှိဒီပြည်တွင်းကောင်ပြီးပါတော့ဒီ online အားပေါ့ဝင်ရောမြေပြင်မှာကျမတို့ ਨੇ ရည်တည်နေပါတယ်เนาะတမတော်ထောက်ခံပါတယ်ဆိုတော့များသောအားဖြင့်ဘယ်ယောက်ကြားနဲ့မှာဘယ်အကိုတွေဘယ်မောင်တွေဘယ်ဦးလေးတွေနဲ့မှာကျမစကားမပြောခဲ့ဘူးမပုတုကမပုတုလိုပဲနေခဲ့တာဘယ်နားမှာသွားပြီးကျမ line မပူဘူးเนาะဘသူနဲ့မှာကိုစကားမပြောဘူးကွာစကားတော့မပြောဘူးဆိုရင်ကျန်တဲ့ကန်နေဝေးရောကိုကျော်စိုးဦးနဲ့လည်းဒီလိုပဲသူရှာပေးတာကန်ခါလို့စားတာလို့လည်းမဟုတ်ဘူးသူနဲ့ရင်းနှီးလို့လည်းမဟုတ်ဘူးဒီနေ့ဒီချိန်ကြီးလည်းသူပေးတဲ့သူတိုက်တယ်လည်းပေးတစ်ခွက်လည်းမတောက်ခဲ့ဘူးသူနဲ့ကျမနဲ့တစ်ခါမှလည်းစကားမပြောဘူးသို့တော့ကျမတို့အရေးကြီးလို့တွေးနေတာကျမတို့လက်သေးစိတ်ရင်လက်ထိတ်နာတာအော်အဲ့ဒီတော့ကျမတို့အမျိုးသားရေးစိတ်တဲ့နဲ့ကျမတို့ဝင်ရပေးခဲ့တာပဲရှိတယ်နော်ပေးတာကန်စားထားလို့စကားတွေကိုခင်ဗျားတို့စင်ကြင်ပြောရင်ကောင်းမယ်နော်ကြုံလုံးမှာတစ်ခါလည်းပြောလာအောင်မယ်မဟုတ်ဘူးကပြောမှကျမကပြောမှကျမရိုင်းနေမထင်နဲ့ကျမသီးခံခဲ့တာအများကြီးပဲနော်ကျမပြောမှကျမရိုင်းနေမထင်နဲ့နော်အဲဗာလဲ9000စာ9000စာ9000ရလို့ဆန္ဒပြတာအဲ့ဒီ9000ရတဲ့ဆန္ဒပြတယ်ဆိုတဲ့စကားကိုဒီဘက်ရက်ကွက်ကလူတွေပါပြောတာတော်တော်အောက်တန်းကြတယ်နော်9000ကိုဘွားကြီးထင်နေတယ်မာကျမဝတ်ထားတဲ့ဗောလီအင်းကြီးတော့တစ်ထည်တစ်သောင်းကျော်ပေးရတယ်သဘောပေါက်လားမဘုဒ္ဓပြောမှာမဘုဒ္ဓကရိုင်းနေဆိုတဲ့စကားကိုလာမပြောနဲ့တော့ခင်များတို့တဲ့ဆွာလို့ခင်များတို့တဲ့တတ္တိရှိလို့လုပ်နေတာရှင်းလားခင်များတို့တဲ့သွေးရဲလို့နော်တော်စုကြီးခက်မှာရောဒီဘက်ခက်မှာရောရဲရဲဝုန်းဝုန်းလုပ်နေတာသဘောပေါက်လားတေးရဲတယ်နော်အေးတက်လဲတက်ရဲတယ်သဘောပေါက်လားနော်ကျမတို့ကကိုကွန်ကိုဟာကိုညံဆွဲကိုရဲ့ညာနာခွန်အားတွေကိုကျမတို့နိုင်ငံတော်အတွက်ကျမတို့နိုင်ငံသားအတွက်ကိုလူမျိုးအတွက်ကျမတို့အသုံးချနေတာနော်အရင်မပွားချင်လို့တချို့ຢာတွေကိုသိခံပြီးတာရှော်ပေးထားတာဖြစ်တယ်ဆိုတော့ကျမတို့စိတ်ပူနေတဲ့နော်အနေနဲ့ရဲ့ကမိတ်ဆွေကြီးစိတ်ပူပေးကြရတဲ့ကျေးဇူးတင်ပါတယ်ကိုညဒီနေ့ဒီချိန်ထိတော့ကျမကိုဖောင်းရထုတ်တာမရှိသေးပါဘူးเนาะတရားဆွဲတာလည်းမရှိသေးပါဘူးရဲစခန်းကနေကျမကိုကိုယ်တိုင်ဓာတ်ရိုက်ကြီးဖိတ်ခေါ်တယ်ဆိုတာလည်းမရှိပါဘူးစင့်ခေါ်တယ်ဆိုတာလည်းမရှိပါဘူးကျမကလေဖြစ်နိုင်ရင်တော့လာမဲ့ဘေးကိုပြေးအောင်ပြေးကြပါသေးတယ်เนาะဒီလိုမျိုးခြံစည်းရိုးကိုထင်းခွင်နေတဲ့လောက်ရက်တွေကเนาะတန်ဃာတော်နဲ့တကယ်ဆိုပြည်ထရေးကကိုယ်တိုင်တရားမဆွဲဘဲနဲ့ဖုန်ကြီးနဲ့မဟာနာနဲ့ကိုဖုန်ကြီးချင်းရန်တိုက်ပေးနေတာဖြစ်တဲ့အတွက်เนาะဒီလိုကိစ္စတွေကတော်တော်ကြီးဝေါတန်းကြတယ်လို့ပဲပြောချင်ပါသေးတယ်ဒါတော့ကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးငယ်ပေါ့ဗျာပြည်ထောင်စုဝန်ကြီးငယ်လျှာစက်ပြိုးနဲ့ဆက်ပြောင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးငယ်ပေါ့ဗျာဦးမြင့်လိုင်ဦးမြင့်လိုင်ရရှိထိန်းသိမ်းခံထားရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ရက်ကဒီဖြစ်စဉ်တွေကျွန်တော်သိပါတယ်သိတဲ့အခါမှာကျွန်တော်တို့ဒီသတင်းဖြစ်စဉ်ကိုဘာကြောင့်သူ့ကိုဖမ်းဆီးထိန်းသိမ်းလဲဆိုတာကျွန်တော်မသိရတဲ့အတွက်ဒါကျွန်တော်သတင်းကိုပြီးခဲ့တဲ့ရက်ကကျွန်တော်တို့သတင်းတင်ပြမှုမပြုလုပ်ခဲ့ပါဘူးလက်ရှိကတော့ကျွန်တော်တို့သူ့ဘာကြောင့်ဖမ်းဆီးတာလဲပေါ့လေဒီအချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးမှာဖြစ်ပါတယ်လက်ရှိဒါ online မှာဆိုရင်လည်းပဲဦးမြင့်လိုင်ကိုဖမ်းဆီးမှုနဲ့ပတ်သက်ပြီးတော့ဒီဂျင်းနန်းတွေပေါ့လေဂျင်းနန်းတွေပေါက်နေတာတွေ့ရပါတယ်အဲ့ဒီပေါက်နေတဲ့ဂျင်းနန်းတွေမှာဆိုရင်ねဂျင်းနန်းတွေမှာဖော်ပြချက်အရဆိုရင်တော့နေပြီးတော့အဲ့ဒီအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်စစ်ဆေးမှုအဖွဲ့မှုပေါ့ဗျာအဖွဲ့မှုအဓိကကျွန်တော်တို့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကနေပြီးတော့ဆောင်ရတာပေါ့နားလေရတာကအဲ့တော့နေပြီးတော့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်စစ်ဆေးမှုပေါ့ဗျာသူကနေပြီးတော့တကိရတီမျိုးနဲ့တကိရတီရက်ကွက်အွှွှင်းနည်းစီလာမှနေတိုင်းနဲ့ဦးမြင့်လိုင်ပေါ့ဗျာသူကဒီလျာစိုက်ပျိုးနဲ့ဆက်ပြောင်းဝင်ကြီးဌာနပြည်အောင်ဝင်ကြီးငင်းလည်းဖြစ်ပါလေလျာစိုက်ပျိုးရင်းနဲ့ဆက်ပြောင်းဝင်ကြီးဌာနပြည်အောင်ဝင်ကြီးအဖြစ်တာဝန်ထမ်းဆောင်နေတာရှောင်းလိုက်ကြကြီးတကုံမျိုးတဲ့အရှိပိုင်းမှာရှိရဲ့လေမြေဧက1832ဧကဧကဘောင်းကကျွန်တော်တို့1832ဧကပါတဲ့အဲ့ဒီဧကကို1832ဧကကို၎င်းနဲ့တမတ်ဖြစ်သူတို့အမည်ဖြင့်လျာမြေလုတ်ပိုင်ခွင့်ရှောက်ထားရယူခဲ့ကြအောင်စစ်စစ်တွေးရှိရပါတယ်တွေ့ရှိရသဖြင့်ဦးမြင့်လိုင်အား
အာဂရိလိုက်စာမှုတိုက်ဖိအကော်မရှင်ဥပဒေပုံမှန်55အရအရေးယူပေးပါရင်ဒက္ခိဏသီရိမြို့မရက်စကန်တို့တိုင်ကြားစာပေးဖို့တိုင်ကြားလာခဲ့ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဒက္ခိဏသီရိရက်စကန်မှာပ19မေလ2024အာဂရိလိုက်စာမှုတိုက်ဖိအကော်မရှင်ဥပဒေပုံမှန်55ဖြင့်2024ခုနှစ်ဧပြီလ9ရက်7:15မိနစ်အချိန်မှာအမှုရေးဖွင့်ပြီးတော့အာဂရိလိုက်စာမှုတိုက်ဖိအကော်မရှင်မှလက်ခံစစ်ဆေးလျက်ရှိပါကြောင်းနဲ့စာတင်ပါဗျာအဲ့တော့အဲ့ဒီဂျင်းနစာတွေထွက်လာတယ်ဗျာဒါကကျွန်တော်ထွက်ပေါ်လာတဲ့ဂျင်းနစာရပါလက်ရှိဒီထွက်ပေါ်လာတဲ့ဂျင်းနံပုံမှာပဲကျွန်တော်တို့အခြေခံပြီးတင်ပြပေးတာဖြစ်ပါတယ်အဲ့တော့ဒီထွက်ပေါ်လာတဲ့ဂျင်းနံကဥမြင့်လိုင်ကသူပြည်တော်ဝင်ကြီးဖြစ်တနည်းအားဖြင့်နိုင်ငံတော်တမန်ကြီးနိုင်ငံတော်တမန်ကြီးဦးသိန်းစင်လက်ထက်မှာပေါ့ဗျာဥမြင့်လိုင်ကလေယာဆိုင်ပြုံးနဲ့ဆိုင်ပြောင်းဝင်ကြီးဌာနပြည်တော်ဝင်ကြီးဖြစ်တောင်းယူပါတယ်အဲ့တောင်းဝင်ယူစဉ်ကာလမှာတကောမျိုးတဲ့အရှေ့ပိုင်းမှာရှိတဲ့လေမြေအေက1839ရေကခန့်ကို၎င်းနဲ့တမတ်ဖြစ်သူတို့အမိများဖြစ်လေယာမြေလုတ်ပိုင်ခွင့်ရှောက်ထားရောက်ခဲ့ပါတယ်ရောက်ခဲ့ကြောင်းစစ်စစ်တွေ့ရှိခဲ့ရပါတယ်ဒါကြောင့်ဥမြင့်လိုင်ဟာအားလုံးလိုက်ဆောင်တက်ဖြစ်ကော်မရှင်ဥပဒေပုံမှာ55ရက်အရေးယူပေးပါရန်တခိနာတိတိမြို့မရဲစကောင်တိုင်ကြစာပေးပို့လာခဲ့ခြင်းဖြစ်ပါတယ်အဲ့တော့လေမီအေကကတော့1932အေကဖြစ်ပါတယ်တော့ဥမြင့်လိုင်ကရခင်ကကျွန်တော်တို့ဒီကြက်ခိုင်ပါတီရဲ့ဘိုးအလုံးမှုဆောင်ဟောင်းအဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ပြီးကျွန်တော်တို့ဒီကြက်ခိုင်ပါတီရဲ့နေပြည်တော်ကောင်စီနေမြေဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်အဲ့လက်ရှိကျွန်တော်တို့ဒီအာဂရိလိုက်ဆောင်တိုက်ဖြစ်ကော်မရှင်ဥပဒေပေါ်မှာ55အရာဒီ55အရာဒီဥပဒေရဲ့ဒီတက်ရောက်မှုပါဗျာဒီဥပဒေတက်ရောက်မှုကဒီထောင်နှံ55နှစ်ရှိကြခံရမှာဖြစ်တယ်လို့ဒါဖွင့်ဆိုတာတွေ့ရပါတယ်ဒါကကျွန်တော်တို့ဥပဒေပုံမှာအားလိုက်ဆောင်တက်ပြဥပဒေပုံမှာ55ရောက်ဒါဖွင့်ဆိုချက်ကိုကျွန်တော်တို့ရှင်းလင်းတင်ပြခဲ့တာဖြစ်ပါတယ်ဒါတော့ဥမြင့်လိုင်ကိုဘာကြောင့်ဥမြင့်လိုင်ဘာကြောင့်ဖမ်းဆီးခံရလဲဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးတော့တင်ပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပေးသူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ